မင်္ဂလာပါခင်ဗျာအခုကျွန်တော်တို့ရဲ့တရားမိုးအဖွဲ့ကြီးမှာအထူးစီစဉ်တရားအနေနဲ့ပါဝင်လာတာကတော့ကျွန်တော်ကိုယ်တိုင်ရစ်ဆက်တည်ဆိုမဲ့တရားမိုးဆိုတဲ့ဒီအသစ်ကလေးတစ်ပုဒ်ပဲဖြစ်ပါတယ်အဲ့ဒီဒီအသစ်ကလေးကိုတော့သက်ဆိုင်သူများကိုညွှန်ပြီးကျွန်တော်ကိုယ်တိုင်ပဲရစ်ဆက်တည်ကုန်ထားတာဖြစ်ပါတယ်အခုကျွန်တော်တို့တရားမိုးအဖွဲ့နဲ့အတူအားဖြည့်ပြီးဂူကြီးတီးမိုးဖြော်ပြပေးမဲ့အဖွဲ့ကြီးကတော့ဟောဒီစင်းမြင့်မော်ကเดี๋ยวติกิตาอภัยจีไปဖြစ်ပါတယ်ခင်ဗျာနားတော်တာဆင်ကြည့်ပါYeah.